Hello မလားခင်ဗျကျွန်တော်ဒီနေ့ပြောပြသွားမှာတော့ page quality အနေနဲ့ဖြစ်တဲ့ဥစားအစိမ်းအပြောင်းဘယ်လိုပြပြင်သွားရမလဲ Facebook team ကိုဘယ်လို request ပြုတင်ပြီးစိမ်းရလုပ်သွားမလဲဆိုပြီးဒီနေ့ဒီပြင်အားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးမယ်ဒီ page မှာဆို straight ဒီအများကြီးထိမှာအနေနဲ့ဖြစ်ပြီးဒီမှာ don't do your page ဆိုပြီးပြထားပါတယ်ဒီ page မှာနောက်တစ်ချိန်အမှားလုပ်ခဲ့မိမယ်ဒါမှမဟုတ်နောက်တစ်ချိန် copyright ထိခဲ့မိမယ်ဆိုရင်ဒီ page က post နဲ့အပိုင်းပျောက်သွားနိုင်တယ် and public ဖြစ်သွားဖို့နိုင်တဲ့အတွက်အထူး view site မှာဒီ page ကိုပြပြင်ပြီးသွားရပါမယ်အဲ့အတွက်ကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုရင် page ကို add twist ဆိုမှဒီ page ကလည်းအကန့်အသတ်ဖြစ်သွားခဲ့တဲ့တင်လိုက်တဲ့ post content လူအများစီကိုမရောက်ဘဲနဲ့ဒီ page မှာရှိတဲ့ follower အနေနဲ့ pass ပေးရောက်တဲ့အတွက်ကြောင့်မို့ဒီ page ကိုအနီရောင်နဲ့အစိမ်းအဖြစ်အောင်ဘယ်လိုပြပြင်သွားရမလဲ page reach English နဲ့ပြန်တက်လာအောင်ဘယ်လို setup လုပ်ပြီးသွားရမလဲဆိုပြီးဒီနေ့ဒီပြင်အားလုံး step by step လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်ဒီမှာဆိုရင် request review တင်ဖို့အတွက်ကျွန်တော် link နဲ့ flash ရှိတဲ့အဲ့ link ကိုကျွန်တော် direct တော့ပြီး request review ကျွန်တော်တင်ပြီးတော့မယ်အရင်ဆုံးကျွန်တော်ဒီနေ့တစ်ချက်ကျွန်တော်ပြပြပေးမယ်ဒီ page ကိုမသိနားမလဲပဲဘယ်လို content မျိုးတင်ခဲ့ပြီးတော့ကျွန်တော်သူရဲ့ page quality အနေနဲ့ဖြစ်သွားခဲ့လဲဆိုအဲ့အတွက်သူရဲ့ page home တစ်ချက်လာမှာနည်းနည်းအောက်ဆင်းတော့မယ်ကျွန်တော်ဒီမှာတစ်ချက်တော့ကြည့်မှဆိုလို့ရှိရင်ဒီ page owner တင်ထားတဲ့ content အားလုံးကဒီ secrets နဲ့ပတ်သက်ပြီးပေါ့နော်ဒီကိုပိုင် content မဟုတ်ဘဲနဲ့ဒီ TikTok ကတက်ပုံတွေအခြား WhatsApp ကတက်ပုံတွေအခြား social media တက်ပုံတွေအလွယ်တကူ download ဆိုပြီးတခြား edit မလုပ်ဘဲနဲ့သူရဲ့ page မှာတင်ပြီးသွားခဲ့တယ်ပြီးလို့ရှိရင်တချို့ video ဆိုလို့ရှိရင်လည်း TikTok က download ဆိုပြီးတခြား edit မလုပ်ဘဲနဲ့သူရဲ့ page မှာတင်ပြီးသွားတဲ့အခါမှာအဲ့ဒီဥစ္စာနဲ့ပတ်သက်ပြီး copyright ထိမှာသူရဲ့ page မှာအခုလို strike အများကြီးထိမှာအနီရောင်ဖြစ်သွားခဲ့တယ်အဲ့အတွက်ဒီ page owner ကျွန်တော်အားလုံးအသေးစိတ်ရှင်းပြတယ်ပြီးလို့ရှိရင် copyright တက်ပုံတွေကို copyright လုပ်ခင်အောင်ဘယ်လို edit လုပ်ပြီးသွားရမလဲဆိုအားလုံးကျွန်တော် practically ပြောပြတဲ့အတွက်ကြောင့်မို့ဒီ page owner နဲ့ကျွန်တော်စကားပြောထားတဲ့ screenshot တစ်ခုကျွန်တော်ပြပြမယ် bye bye ပေါ့နော်ဒီမှာတစ်ချက်ကြည့်မှဆိုဒီမှာဒါကျတော့ video file ဖြစ်တယ်ပေါ့နော်ဒီလိုမျိုးကျွန်တော်တို့ page quality အနေနဲ့ဖြစ်သွားခဲ့တဲ့ဘာကြောင့်ဆိုမှပြီးလို့ရှိရင်ကျွန်တော်တို့ဒီဥစ္စာကိုဘယ်လို edit လုပ်ပြီးသွားရလဲဆိုပြီးဖုန်းနဲ့အသေးစိတ်လုပ်ပြတဲ့အချိန်မှာဒီ page owner အားလုံးနားလည်သဘောပေါက်ပြီးအခုချိန်ဒီမှာသူကိုယ်တိုင် edit လုပ်ပြီးမှနမူနာအနေနဲ့ကျွန်တော်ပြတယ်ပြီးရင်သူကိုယ်တိုင် video လုပ်ပြီးကျွန်တော်ထည့်ပြီးတော့ပေါ့နော်ဒီပုံစံလုပ်တာမှန်ကန်လားဆိုတဲ့အကြောင်းနဲ့ပတ်သက်သူကျွန်တော်ပြတယ်ဒီမှာတစ်ချက်ကြည့်မှအားလုံး edit လုပ်တော့ပေါ့နော်အခုဒီ page မှာတင်ထားတဲ့ content အားလုံးကသူကိုယ်တိုင်တခြားလေး edit လုပ်ပြီးတင်ထားတဲ့အတွက်ကြောင့်မို့ဒီ page က request ပြီးတင်ဖို့အဆင်သင့်ဖြစ်တဲ့အတွက်ကြောင့်မို့ request ပြီးတင်ဖို့တင်ပြီး process step by step လုပ်ပြီးကျွန်တော်ပြပြပေးမယ်အရင်ဆုံးကျွန်တော် page quality အနေနဲ့ဖြစ်သွားခဲ့ပြီဆိုရင်ကျွန်တော် page ကိုဘာမှမလုပ်ဘဲနဲ့အရင်ဆုံးကျွန်တော်ဒီ page မှာတင်ထားတဲ့ content တစ်ချက်စစ်ကြည့်ပါဘယ်နေရာ content တွေ copy ယူပြီးတင်ထားလဲအဲ့ဒီ copy ယူပြီးတင်ထားတဲ့ content တွေဖြတ်ပါ copy ယူပြီးတင်ထားတဲ့စာသားတွေဖြတ်ပါ copy video နဲ့ပတ်သက်အားလုံးဖြတ်ပြီးမှဒီ page မှာဘယ် account နဲ့ post တင်တဲ့ကမှာထိတော့ခဲ့လဲအဲ့ဒီ admin ကို remove လုပ်ပြီး admin အသစ်ခန့်ပြီးမှကျွန်တော်တို့ original content တင်တဲ့ဥစ္စာ၄၅6ပုတ်ပြတော့ခဲ့ပြီး page ကလည်းတစ်ပတ်နှစ်ပတ်ရှိတော့ခဲ့ပြီဆိုအဲ့ဒါမှ request ပြီးတင်လို့ရတယ်ဒီ page ကကျွန်တော် service အထားတာဒီနေ့နဲ့ဆိုရင်နှစ်ပတ်ကျော်သွားခဲ့တဲ့အတွက်ကြောင့်မို့ဒီ page က request ပြီးတင်ဖို့အဆင်သင့်ဖြစ်တဲ့အတွက်အားလုံး step by step လို့ကျွန်တော်ပြပြပေးမယ်အဲ့အတွက်ကျွန်တော်တို့ affiliate တင်မဲ့ link ကိုကျွန်တော် direct တောင်းမဲ့အတွက်ကြောင့်မို့ဒီနေ့တစ်ချက်နေလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နေပြီးမှကျွန်တော်ဒီမှာ feedback အနေနဲ့ home page ကိုတစ်ချက်ရွေးပြီးသွားလိုက်မယ်ပြီးကျွန်တော် page ကဘာကြောင့် page quality အနေနဲ့ဖြစ်တော့ခဲ့တယ်ဘလို့အကြောင်းရင်းပုံစံမျိုးဖြစ်တော့ခဲ့တယ်ဆိုတော့ဥစ္စာနဲ့ပတ်သက်ဒီမှာ explain လုပ်ပြီးသွားရမယ်အတွက်ကြောင့်မို့အဲ့ဒီစာသားအစင်သေးရေးပြီးထားတာရှိတဲ့ကြောင့်အဲ့စာသားတစ်ချက် copy ပြလိုက်မယ်ကျွန်တော်ဒီဥစ္စာလေးပေါ့နော်ကျွန်တော်ဒီဥစ္စာစာသားတစ်ချက် copy ပြမယ်ကျွန်တော်ဒီမှာဆိုလို့ရှိရင် page ရဲ့ URL link ဘာညာအားလုံးထည့်ထားတဲ့အတွက်ကြောင့်မို့အားလုံးအစင်သေးလုပ်ပြီးထားတာပါနော်တစ်ခုချင်းစီကျွန်တော်ပြမယ်ဆိုရင် video အရင်ရှင်းတော့ခဲ့မယ်ဆိုတဲ့အတွက်ကြောင့်မို့အတက်နဲ့ဆုံး video shortcut အနေနဲ့ကျွန်တော်ပြပေးစီချင်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီဘက်ဆက်တော့ page quality အနေနဲ့ဖြစ်တဲ့ screenshot တစ်ချက်ထည့်ပြီးမှကျွန်တော်ဒီကနေ submit ဆိုပြီးနေပြီးတော့ရပါမယ်အခုလိုမျိုးကျွန်တော်ဒါ request review တင်ပြီးတော့ခဲ့ပြီဆိုတာ Facebook တင်ပြကြတော့ခဲ့ပြီဆိုရင်နောက်တစ်နေ့ကျွန်တော် request review တင်ပြီးတော့ရပါမယ်ဒါကြတော့ကျွန်တော် page quality အကြောင်းရင်းအမျိုးမျိုးကြောင့်အနီးဖြစ်တော့ခဲ့ပြီဆိုဒီနေရာမဖြစ်မနေ request review တင်ရတယ်ပေါ့နော်ကျွန်တော်ဒီပုံစံအတိုင်း straight ပါညာထိတော့ခဲ့တဲ့အနီးဖြစ်တော့ခဲ့တဲ့ copy ကြောင့်ဖြစ်စေ sharing ကြောင့်ဖြစ်စေအခြားသောလည်လည်မှုဆိုင်ရာနဲ့ပတ်သက်ပြီး straight ထိတော့ခဲ့တဲ့ဖြစ်စေကျွန်တော်ဒီကနေမဖြစ်မနေ request review တင်ရတယ်ပေါ့နော်ကျွန်တော်ဒီ page မှာတင်တဲ့ content တစ်ခါတည်းချက်ရှင်ကျွန်တော်တင်လိုက်တာလုံးဝ right ဖြစ်ပြီမဲ့ Facebook AM ဘက်ကကြည့်တဲ့အခါမှာလည်လည်မှုပိုင်းဆိုင်ရာနဲ့ပတ်သက်ပြီးဖြစ်တော့ခဲ့တဲ့ဆိုရင်လည်းကျွန်တော်တို့ဒီနေရာနဲ့မဖြစ်မနေ request review တော့ပြီးတင်ရပါတယ်အဲ့အတွက်ကျွန်တော်တို့တစ်ချက်ချင်း delete all your post ရှိရမှာကျွန်တော်အခုနပြောတဲ့အတိုင်းပဲကျွန်တော်တင်တဲ့ content အားလုံးစစ်ဆေးပြီးမှတကယ်လို့ကျွန်တော်တင်တဲ့ content ဘယ်နေအမှားရှိတယ်ဘယ်နေရာဘလို့ content မျိုးလောက်ထားမိတယ်မသိဘူးဆိုရင်တော့ page မှာရှိတဲ့ content တွေအားလုံး select all လုပ်ပြီးအားလုံး click ဖြတ်ချပြီးမှ admin ပြောင်းပြီး post တင်တာ9ပုတ်6ပုတ်ပြည့်သွားခဲ့ပြီဆိုမှဒီနေရာနဲ့ request review လာတင်ရပါမယ်ကျွန်တော်ဒီနေရာတစ်ချက်လာမယ်ဒီနေရာလာပြီဆိုရင်တော့ကျွန်တော်ဒီဥစ္စာလေးတစ်ချက်နေပြီးမှ email တစ်ခုကျွန်တော်ရိုက်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆို page ကြောင့်ဖြစ်တဲ့ကျွန်တော် page ကိုရွေးထည့်မယ်ပြီးရင်ကျွန်တော်ဒီမှာ request review တင်ရမယ့်စာသားရေးထည့်မယ်အတွက်ကျွန်တော်အဲ့အတွက်ဒီဖက် direct တော့မှာပထမတင်တဲ့ဒီစာသားဖြစ်တဲ့ဒုတိယတစ်ခါမှဒီစာသားထည့်သွားမယ်ဒီမှာလည်း page URL link အားလုံးထည့်ထားပြီးအတွက်ကျွန်တော်ဒီဥစ္စာလေးတစ်ချက် copy ပြီးသွားလိုက်ပါမယ်ဒါကြတော့ကျွန်တော် request review မတင်ခင်အရင်ဆုံးကျွန်တော်အားလုံး
အစင်သစ် setup လုပ်ပြီးမှကျွန်တော် video recording လုပ်ပြီးဖြစ်တာပါเนาะ။နောက်မှဆိုရင် video အရင်ရှည်တော့ခဲ့မယ်ဆိုတဲ့အတွက်ကြောင့်မို့ video ဒါကျတော့ part 2 video ဖြစ်ပါတယ်။ part 1 video မှာကျတော့ page owner မတိနားမလဲပဲဘလို့ဖြစ်သွားခဲ့လဲဆိုတော့အကြောင်းပတ်သက်အားလုံး detail နဲ့ပတ်သက်ပြောပြပေးတယ်။ second video မှာကျတော့ကျွန်တော်တို့ဒီ request review team ဒီနဲ့ပတ်သက် process အသေးစိတ်ကျွန်တော်ပြောပြပေးတယ်။နောက်ဆုံးအဆင့်မှာတော့အဝါရောင်နဲ့အစင်းအောင်ဖြစ်သွားခဲ့တဲ့ any ရောင်နဲ့အစင်းအောင်ဖြစ်သွားခဲ့တဲ့ဆို video short အနေနဲ့ကျွန်တော်ပြပေးရရှိတယ်ခင်ဗျ။ Okay ကျွန်တော်တို့တစ်ချက်ချင်း from some successfully ဖြစ်တော့ကျွန်တော်ပို့ရလုံးဝအောင်မြင်တော့ခဲ့ပြီဆိုကျွန်တော်ဒီဥစ္စာတစ်ချက် okay နေပြီးတော်လိုက်ပါမယ်ဒီ setup ပြီးတော့ခဲ့ပြီကျွန်တော်နောက်ဆုံးတင်နေကြတဲ့ request review တင်ရမယ်ဒါကြတော့ကျွန်တော်ဒီမှာဆိုရင် strike လေးအများကြီးထိထားတဲ့အတွက်ကျွန်တော်ဒီ strike အကြောင်းကြီးအမျိုးမျိုးထိထားခဲ့တဲ့အတွက်ကျွန်တော်ဒီနေရာနဲ့မဖြစ်မနေ request review တင်ပြီးသွားမယ်အတွက်ကျွန်တော်ဒီမှာ corporate affiliate from yes I understand တစ်ချက်နေမယ်ပြီးကျွန်တော်ဒီမှာ page နာမည်ထည့်သွားမယ်အတွက်ကျွန်တော်ဒီ page နာမည်တစ်ချက် copy ကူးမယ်ကျွန်တော်စကားပြောမြန်တော့ခင်နည်းနည်းလေးသိခံပြချင်ပါတော့ကျွန်တော်အားလုံးနည်းနည်း video shortcut အနေနဲ့လုပ်ပေးစီခြင်းလို့ပါပြီးရင်တစ်ချက်နေမှာကျွန်တော်ဒီမှာ page ရဲ့ URL တစ်ချက် copy ကူးရပါမယ်ပြီးရင် page လုပ်မယ်နောက်တစ်ခုကျတော့ကျွန်တော်ဒီ request review တင်ရမယ့်စာသားပါနော်ကျွန်တော်ဒီစာသားထည့်မယ်ဒီစာသားကျတော့ကျွန်တော်ဘယ်လို explain လုပ်ထားလဲဆိုရင်ကျွန်တော်ပထမတင်တော့မသိနားမလဲပဲ copy post copy content နဲ့ပတ်သက်ပြီးတင်ပြီးတော့ခဲ့တယ်အခုနားလေသဘောပေါက်ပြီးကျွန်တော်အဲ့ဒီ copy post copy content နဲ့ပတ်သက်ပြီးအားလုံးဖြတ်ပြီးမှအခုတင်တဲ့ content အားလုံးကoriginal content genuine content ရှိရဆိုမှတစ်ချက် review လုပ်ပြီးမှကျွန်တော် page ကိုပြန်မှငကိုတိုင်းပြန်မှဆင်းရလုပ်ပြီးပါဆိုတော့အကြောင်းနဲ့ပတ်သက်ပြီးပေါ့နော်ပြီးရင်ကျွန်တော်တို့ချက် page quality အနေနဲ့ဖြစ်တဲ့ screenshot တစ်ချက်ထည့်မယ်ပြီးရင်ကျွန်တော်ဒီကနေ့ send ဆိုနေတော့လိုက်ပါမယ်ပြီးကျွန်တော်ဒီပုံစံပေါ်လာခဲ့ I am not robot တစ်ချက် click နေပြီးမှကျွန်တော်ဒီအောက်ကကျွန်တော်ဒီ I'm not robot ကို verify လုပ်လို့ပြီးသွားခဲ့ပြီဆိုရင်တော့ကျွန်တော်ဒီကနေ့ submit ဆိုပြီးနေပြီးတော့လိုက်ပါမယ်ကျွန်တော်ဒီမှာ process ခဏလေးဆောင်းပါပေါ့နော်ကျွန်တော်ဒီဥစ္စာဖုန်းနဲ့လည်းလုပ်တော့ရတဲ့ဖုန်းစီကျွန်တော် Chrome browser ထဲမှာ Facebook account in-zone login ဝင်ပြီးမှကျွန်တော်ဒီ setup အတိုင်းတခြားလေးလုပ်တော့ရတော့ပါနော် Okay ကျွန်တော်ဘက်ကကျွန်တော်မှာ request review တင်တဲ့ဥစ္စာလုံးဝအောင်မြင်သွားခဲ့ပြီ Facebook team ကနေ review လုပ်ပြီးမှကျွန်တော်တို့ရဲ့ email မှာတစ်ဆင့်တော့ response လုပ်ပြီးလာမယ်ဒါမှမဟုတ်ရှင်ကျွန်တော် email add မလုပ်ထားဘူးဆိုရှင်ကျွန်တော်ဒီ Facebook support inbox မှာသူတို့ကစာ reply ပြန်ပြီးလာမယ် page ကိုစစ်ဆေးပြီးပေါ့နော်အကယ်လို့ကျွန်တော် page ကလိုအပ်ချက်ပညာရှိတဲ့ဆိုရင်ကျွန်တော်တစ်ချက်ပြန်စစ်ဆေးပြီးပြန်မှ Facebook team မှာ review တင်သွားရမယ်ဒါပေမဲ့ကျွန်တော်တို့ဒီ page ကိုကျွန်တော်ကိုယ်တိုင်တေချာလေး portfolio စစ်ဆေးပြီးလုပ်ထားတဲ့အတွက်ကြောင့်မို့ကျွန်တော်ဒီ page ကလုံးဝ 100% ပြန်ပြီးစဉ်းစားခဲ့မယ်ဒီ page owner ဘက်ကလည်းတေချာလေးနားလေသဘောပေါက်မှာကျွန်တော်တေချာလေးရှင်းပြတဲ့ video file လေးနဲ့တေချာလေးကျွန်တော်ကိုယ်တိုင် edit လုပ်ပြတဲ့အတွက်ကြောင့်မို့ဒီ page owner လည်း post တင်တော့စာတေချာလေးလိုက်နာပြီးတင်ထားတဲ့အတွက်ကြောင့်မို့ဒီ page ကပြန်စဉ်းစားခဲ့ပြီးစဉ်ကျွန်တော်ရဲ့ page ကျွန်တော် channel မှာ second shot ဖြစ်စေဒါမှမဟုတ် short video ဖြစ်စေကျွန်တော်လုပ်ပြီးမှကျွန်တော်တင်ပြီးတော့ပါမယ် live group အနေနဲ့ပေါ့နော်အကယ်လို့လူကြီးမင်းတို့လည်းကျွန်တော်ဒီ page quality အနေနဲ့ဖြစ်တဲ့ဥစ္စာနဲ့ပတ်သက်ပြီးအဝါရဖြစ်တဲ့ဥစ္စာနဲ့ပတ်သက်ပြီးတင်တဲ့ဘာညာတက်ချင်တယ်ဆိုရင်တော့ Apple Viber နဲ့မှတစ်ဆင့် contact လုပ်ပြီးမှမြင်မြင်နိုင်ပါတယ်ကျွန်တော်တင်တဲ့ကြီးက live time အတွက်2000ခွဲဖြစ်ပါတယ်ကျွန်တော် Facebook group မှာတင်ကြပေးရဖြစ်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်